အားလုံးပဲမင်္ဂလာပါအမဒီပြေ sharing လုပ်ပေးခြင်းနဲ့အကြောင်းအရာလေးကတော့ individual sales နဲ့သွားတာနဲ့ team နဲ့သွားတာဘာကွာလဲဆိုတာလေးကို sharing လုပ်ပေးခြင်းပါတယ်ပထမအဆုံးမတို့6ပါဆိုလို့ရှိရင် two way သွားလို့ရတယ်ပေါ့နော်ဒီ business ကိုအလုပ်လုပ်မယ်6ပါ financial advisor လုပ်မယ်ဆိုလို့ရှိရင်ကိုက individual sales ကိုအားသာရင် individual sales ကိုရဲ့အယောင်သီးသန့်ပေါ့နော်အယောင်သီးသန့်နဲ့သွားတယ် individual sales နဲ့သွားလို့ရတယ်အဲ့လိုမဟုတ်ဘူးကိုက team နဲ့သွားခြင်းနဲ့ကိုကကိုယ်တိုင်လည်းကိုမှအလုပ်လုပ်ခဲ့တဲ့ experience တွေအများကြီးရှိတယ်ကိုလုပ်လို့ရှိရင်လိုက်လုပ်မဲ့ကိုကိုယုံကြည်တဲ့ဒီ trust market ပေါ့နော်လူချင်းလူခံလည်းများတယ်ကိုကိုယုံကြည်တဲ့ trust market လည်းရှိတယ်နောက်ပြီးတော့ကိုတိုင်ကလည်းလူတွေအများကြီးကိုကူညီပေးတာပါသနာပါတယ်ဥမာကိုတိုင်ကလည်းဒီ business မှာကိုအောင်မြောင်လုပ်တယ်ကိုလိုပဲဒီကိုဒီ business တွေကိုကိုနဲ့လက်တွဲပြီးလုပ်မဲ့လူတွေအများကြီးကိုလည်းအောင်မြောင်ကူညီပေးနိုင်တယ်လူမိသားစုတွေအများကြီးရဲ့ဘဝကိုလည်းအောင်မြောင်ကူညီပေးခြင်းတယ်ပေါ့နော်အဲ့လိုလူမျိုးတွေဆိုလို့ရှိရင်ဒီ agency business ကိုသွားဖို့အတွက်ကို team ကိုတည်ဆောက်ပြီးတော့သွားလို့ရတယ်ပေါ့နော် team ကိုတည်ဆောက်ပြီးတော့တဖြည်းဖြည်းနဲ့ team အကြီးကြီးဖြစ်လာပြီးဆိုလို့ရှိရင်တစ်ချိန်ချင်းဒီ shop နဲ့လက်တွဲပြီးတော့ corporate လိုမျိုးကုမ္ပဏီကြီးတွေတည်ထောင်ပြီးတော့ agency business ကြီးကိုလုံးဝအကြီးကြီးသွားလို့ရတယ်ပေါ့နော်ဆိုတော့ဒီလိုအဲ့လိုပုံစံမျိုးပဲဒီ shop မှာဆိုရင် two way သွားလို့ရတယ်။ကိုက sales ကိုအရန်အားသာတယ်ဆိုလို့ရှိရင် individual sales နဲ့သွား။ individual sales ကနေဆိုလို့ရှိရင် shop star တွေ shop star တွေ shop star မှာ3လ shop star 6လ shop star တစ်နှစ် shop star နှစ်နှစ် shop star စသဖြင့်ပေါ့နော်။အဲ့လိုပုံစံမျိုးကိုယ့်ရဲ့ personal branding ကိုတည်ဆောက်ပြီးသွားလို့ရတယ်။ပြီး MDR, COD, TOD တိကိုယ့်ရဲ့ personal sales နဲ့ personal branding ကိုအများကြီးမြင့်တင်မျိုးဒီ business မှာအောင်မြင်မှုအကြီးကြီးတွေရအောင်သွားလို့ရတယ်ပေါ့နော်။ဥပမာ MDRD ဆိုရင်အမမန္တန်သူစားတို့ကိုကျော်ကိုတို့ကိုကျော်ကိုတို့နောက်ပြီးတော့ဒီဘာကောလဲအမရှိတယ်နောက်ပြီးတော့မကိုသက်ဆန်းရှိတယ်အများကြီးပဲပေါ့နော်။မအေးသေးရှိတယ်အများကြီးပဲဒီ6မှာဆို MDRD လို့ဆိုဒီနှစ်ထွက်တာလေဆိုရင်အမစီကျဲတို့ရှိတယ်အများကြီးပဲပေါ့နော်ဒီ MDRD တွေအများကြီးထွက်ကြဆိုတော့ဒါကြတော့ MDRD ဘာလဲဆိုဒီ business မှာကိုက milestone တစ်ခုအနေနဲ့ဒီ business ရဲ့ insurance industry ရဲ့တကယ်အထင်ကရပေါ့နော်အထင်ကရအမေရိကန်နေပြီးတဲ့ global ပြီးတဲ့ MDRD million dollar round table ဆိုတဲ့award တခုယူပြီးတော့ကိုယ့်ရဲ့ personal branding ကိုတည်ဆောက်ပြီးတော့ individual sales ကနေအကြီးအဖြစ်အောင်လုပ်ပြီးတော့သွားတာပေါ့နော်ကိုဆိုကိုက individual sales ကိုအားသာရင် individual sales နဲ့သွားလို့ရတယ်အဲ့လိုမဟုတ်ဘူးကိုက individual sales ကိုလည်းသွားခြင်းနဲ့ team ကိုလည်းသွားခြင်းနဲ့ဒါမှမဟုတ်ရင်လည်း individual sales ကတော့အရောင်းအဲ့လိုကြီးအရန်ကြီးတော့အားမသာဘူးဒါပေမဲ့စူးစမ်းပြီးတော့သွားမယ်ဒါပေမဲ့ကိုလို့လို့ရှိရင်လိုက်လို့မဲ့လူတွေလည်းအများကြီးပဲကိုကလူတွေနဲ့လည်းစကားပြောတာဝါသနာပါတယ်လူတွေကိုကူညီပေးရလည်းဝါသနာပါတယ်ကိုအောင်မြင်လို့ရှိရင်ကိုလိုပဲလူတွေအများကြီးကိုဘဝတွေကိုအောင်မြင်ဝင်ဝင်တွေအများကြီးအောင်လက်တွဲကူညီပြီးတော့ training တွေလုပ်ပေးလက်တွဲခေါ်ပြီးသွားရတာမျိုးစိတ်ရှိတဲ့စေတနာပါတယ်အဲ့လိုမျိုးနဲ့အောင်မြင်ခြင်းနဲ့ဒီ agency business ကို team ကြီးနဲ့တည်ထောင်ပြီးတော့အောင်မြင်ခြင်းနဲ့ဆိုလို့ရှိရင် team နဲ့သွားလို့ရတယ်ပေါ့နော်ဆိုတော့ဒီ financial advisor မှာဆိုလို့ရှိရင်တော့ခုနကပြောသလို financial advisor ကိုဒီ shop star တို့ MDR တို့အစဉ်စဉ်ဆက်ဆက်သွားလို့ရတယ်လို့ team နဲ့သွားမယ်ဆိုလို့ရှိရင်ကျတော့ဘယ်လိုမျိုးသွားရလဲဆို team နဲ့ဆိုလို့ရှိရင်စစချင်းမှာ financial advisor ပြီးတော့ရင် agency manager agency manager အနေကျတော့ပြီးလို့ရှိရင်နောက်တစ်ဆင့်ဆိုရင် senior agency manager senior agency manager နေနောက်တစ်ဆင့် district manager ပေါ့နော်အဲ့လိုပုံစံမျိုးကနေတစ်ဆင့်ပြီးတစ်ဆင့်တစ်ဆင့်ပြီးတစ်ဆင့်ကို team ထဲမှာဝင်လာတဲ့ business partner တွေ agency leader အသစ်တွေကိုကူညီကူညီကိုညင်းနဲ့တိမှုအကြီးဖြစ်တဲ့တွေကိုသွားလို့ရတယ်ပေါ့နော်ဒီ business ကဒူးဝေးသွားလို့ရတယ်ဆိုရင်ဆိုလို့ရှိရင်ဒီ financial advisor ပေါ့နော် financial advisor နေ agency leader ကိုသွားမယ်ဆိုရင်ဘာတွေလိုလဲပေါ့နော်ဆိုရင်အဓိက3လအတွင်းပေါ့နော်ကိုဆက်ဆက်ပြီး join နေလာကနေ3လအတွင်းမှာကိုရဲ့ personal အကြောင်းပေါ့နော် individual personal sales ကpersonal sales က38သိန်းခွဲရှိရမယ်ပေါ့နော်။၃လအတွင်းမှာ38သိန်းခွဲရှိရမယ်။ဟိုဟို health တို့ပါလို့ဆိုရင်တက်ပွဲပဲကောက်တယ်ပေါ့နော်။ health တို့ပါလို့ဆိုရင်ကိုက5သိန်းမို့ရောင်းထားရင်2သိန်းခွဲပဲကောက်တယ်။10သိန်းမို့ရောင်းထားရင်5သိန်းပဲကောက်တယ်။အပြည့်ဆိုလို့ရှိရင်တော့ဒီ life insurance လည်းခေါ်တယ်။ education endowment လို့လည်းခေါ်တယ်။ဒီ EE case တွေကတော့အပြည့်ကောက်တယ်။အပြည့်ကောက်တာဖြစ်တဲ့အတွက်ကိုရဲ့ sales က38သိန်းခွဲရှိဖို့လိုတယ်ပေါ့နော်။38သိန်းခွဲရှိရမယ်။နောက် case ကကြတော့အနည်းဆုံး6 case ဖြစ်ဖို့လိုတယ်ဆိုတော့တတိက agency leader ဆိုလို့ရှိရင်သူမှာ sales ရဲ့အတွေ့အကြုံတွေရှိဖို့လိုတယ်လို့ယူဆတဲ့အတွက်ကိုဒီ case ကိုအနည်းဆုံး6 case ရှိတော့မှအေဂျင်စီ leader ကိုတင်ပေးတယ်ပေါ့နော်အဲ့ခါကျတော့ကိုက life insurance ကိုအနည်းဆုံး10 case နဲ့အနည်းဆုံး health insurance တို့ critical illness တို့ personal accident တို့အဲ့လို case တွေတစ်ခု case အသေးလေးတွေ5ခုနဲ့ case အကြီးတစ်ခုလည်းရတယ်ကိုရောင်းနိုင်လို့ရှိရင် case အကြီးပေါ့နော်life insurance ကို case မျိုးနဲ့ general case တွေနဲ့ပေါ့နော် life insurance ကိုများနေများများများရောင်းပြီးတော့ case အသေးနဲ့အရန်ထားပြီးတော့လည်းရောင်းလို့ရတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကိုက3လအတွင်းမှာ individual sales က38သိန်းခွဲလည်းပြည့်မယ် case လည်း6 case ပြည့်ပြီဆိုလို့ရှိရင်ကိုက team တည်ဆောက်ပြီးတော့ဒီ business partner တွေကို invite လုပ်မယ်ကို team မှာကိုနဲ့လက်တွဲလုပ်လို့မယ် business partner တွေကို invite လုပ်ပြီးတော့ team တစ်ခုတည်ဆောက်ပြီးတော့
sales and toalu yare bono individual sales and le toalu yare team and le toalu yare takha khanza kwin a phin pha kwa le bono khanza kwin a phin pha kwa le so individual sales ne toa da ja ro khuna ha tala tala ko a 13 thi yang yang nai ne so lo shin yin 6 ka ni pi lo di special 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 bonus အနေနဲ့ကို2,000 allowance ပေးရပါတော့အဲ့ဒါကြတော့အမတို့ customer တွေကိုရှင်းပြပြီဆိုလို့ရှိရင်ဟို coffee တက်ရတာရှိတယ် taxi ကနေရှိတယ်စီပိုးတွေတက်စီပိုးတွေရှိတယ်စားရလာရတော့သွားရလာရဖုန်းပိုးတွေ internet ဖိုးတို့ရှိရပါတော့ဆိုတော့အဓိကကအနည်းဆုံးတစ်လောက်12,000 target ကိုထိအောင်ရောင်းနိုင်တယ်ဆိုလို့ရှိရင် special bonus အနေနဲ့ကို2,000ပေးရပါတော့ဆိုတော့financial advisor မှာဆိုရင်ထားပါတော့ဒီလမှာကိုက12သိန်းပြောင်းရောင်းနိုင်နေဆိုရင်2သိန်းခွဲဒါပေမဲ့နောက်လမှာတော့12သိန်းပြောင်းမရောင်းနိုင်ဘူးတတိယလမှာကျတော့ဒီအလေလမှာမပြည့်ထားတဲ့ဒုတိယလမှာမပြည့်ထားတဲ့ sales နဲ့တတိယလမှာပေါင်းပြီးတော့စုစုပေါင်း3လမှာ38သိန်းခွဲပြည့်သွားတယ်ဆိုလို့ရှိရင်လည်းနောက်ဆုံးလမှာကိုယ့်ရဲ့ bonus ကပေါ့နော်စုစုပေါင်း3လရဲ့ sales ဆိုလို့ရှိရင်ဒီ3ဟိုပါပေါ့2,000 ပေါင်းပြီးတော့9သိန်းခွဲကို cash up အနေနဲ့ထည့်ပေးမှာပေါ့နော်ဆိုတော့ financial advisor ဘွားမှာကိုက12,000ကိုပုံမှန်ထိအောင်ရောင်းနိုင်နေဆိုရင်ရိုးရိုးရတဲ့ commission အကိုရှင်းပြတဲ့ဇယားမှာပါတဲ့ commission ကတက်နောက် special bonus အနေနဲ့ allowance ကတစ်လောက်2,000ပုံမှန်ရသွားတယ်ပေါ့နော်အဲ့ဒါကြတော့ financial advisor ကိုတွားတာပေါ့နော် financial advisor အနေနဲ့တွားတာကိုကြီးကြီးရောင်းထိုင်ကြီးရောင်းထိုင်တယ်လို့ license မရခင်မှာဆိုရင် 30% license ရပြီးတော့ in 40% ရမယ်ပေါ့နော်ဒါ financial advisor အနေနဲ့တွားတာအဲ့လိုမဟုတ်ဘူးကိုက team နဲ့တွားခြင်းနဲ့ဒီ agency business လိုမျိုးတွားခြင်းနဲ့ဆိုရင်ခုနကမှပြောသလိုဒီ team sales ကအနည်းဆုံးကိုယ့်ရဲ့ individual sales က38သိန်းခွဲရှိရမယ် case က6 case ဖြစ်ရမယ် case 6 case ဖြစ်ပြီး38သိန်းခွဲပြည့်ပြီဆိုလို့ရှိရင်ကိုယ့် agency leader ကိုတွားခြင်းနဲ့ဆိုရင်ကိုယ့်ကိုဘယ်သူ invite လုပ်ထားလဲကိုယ်နဲ့အလုံးလုပ်ထားတဲ့ agency leader ကိုယ့်ကိုလက်တွဲပြီးတော့ကူညီထားတဲ့ agency leader ကိုယ့်ကိုဒီ business ရဲ့ကိုဖိတ်ထားတဲ့ agency leader ကိုပြောရမယ်ပေါ့နော်ကိုယ့် agency leader ကိုတွားခြင်းနဲ့ team တိဆောက်ပြီးတွားခြင်းနဲ့ဆိုပြောရမယ်ဆိုလို့ရှိရင်သူကနေပြီးတော့ဒီ business plan ပေါ့နော်ဒီကျမတို့ဒီအကိုကိုတိုင်ရန်ကနေတဆင်းဒီ6ကဒုတိယအကြီးဆုံး CEO ပေါ့နော် VNN ခေါင်းဆောင် VNN လူကြီးပေါ့နော် VNN လူကြီးဒီ CEO စီတင်ပြဖို့အတွက်ကို business plan ကိုဆွဲပြပေးရမယ်အဲ့ business plan မှာကိုကဘယ်နည်းလူပဲနေရောက်ကိုရောင်းမယ်တလောက်ကိုဟို business partner ဘယ်နည်းရောက်ကို recruit လုပ်မယ် invite လုပ်မယ်ကို recruit လုပ်တဲ့invite လုပ်တဲ့ business partner ဟိုမှာ10ယောက် invite လုပ်ထားရဲဆို10ယောက်မှာဘယ်နှယောက်က active ဖြစ်မယ်ဘယ်နှယောက်ကကျတော့ case ကိုဘယ်နှ case ရောင်းမယ်တယောက်ကိုအနည်းဆုံးဘယ်နှ case ရောင်းမယ်နောက်ဘယ်လောက် size ရောင်းမယ်ပေါ့နော်ဟိုမှာ300 case ရောင်းမလား300 case ရောင်းမလား FYP ကို12 case ရောင်းမလား10 case ရောင်းမလား330 350 case ရောင်းမလားနောက်တစ်ခါ case ဘယ်နှခုရောင်းမလဲနောက်တစ်ခါကိုယ့်ရဲ့ personal အယောင်ကဘယ်လောက်ရှိမယ်နောက်ကို team ကကို invite လုပ်ထားတဲ့လူတွေရဲ့ team size ကဘယ်လောက်ရှိမလဲစသဖြင့်ပေါ့နော်အဲ့လိုဟာမျိုးကိုဒီ CEO ပေါ့နော်ကိုယ့်ရဲ့ agency leader အနေနဲ့တဆင့်ကိုရန်ရန်နဲ့ဒီ Mr. Wu ပေါ့နော် Mr. Wu ကျမတို့ VNM leader ကိုတင်ပေးရမယ် business plan ဆွဲပြီးတော့တင်ပေးရမယ်တင်ပေးပြီးပြီဆိုရင် CEO နဲ့ဒီ6ကကျမတို့ဒီဒုတိယအကြီးဆုံး CEO နဲ့ဒီ agency leader တွေပေါ့နော်စုပြီးတော့ဟိုစုပြီးတော့တွေ့ရမယ်နေ့ရှိအဲ့ဒီနေ့မှာတော့တွေ့ရမယ်တွေ့ပြီးပြီဆိုလို့ရှိရင်ဒီ agency leader တရားဝင်ဖြစ်ပါပြီဆိုတဲ့ဟာကို agreement ထိုးရမယ်ပေါ့နော်အဲ့ဒါဆိုရင်နောက်ဆက်တွဲကကို agency leader အနေနဲ့ official သွားလို့ရပြီပေါ့နော်တရားဝင်သွားလို့ရပြီအဲ့ခါကျလို့ရှိရင်ဘာလဲဆိုကိုကခုနကပေါ့နော်ဒီ financial advisor မှာဆိုလို့ရှိရင်ကိုရဲ့ sales ကကိုရဲ့ individual sales ကကိုကရောင်းနိုင်လို့အဲ330ရောင်းနိုင်တယ်350ရောင်းနိုင်တယ်ဆိုရင်ကိုဒီ individual sales 330ပုံမှာပဲရမယ်350ပုံမှာပဲရမယ်အဲ့လိုဖြစ်သွားမယ်အဲ့လိုမဟုတ်ဘူးကိုက agency leader လို့သွားနိုင်တယ် team တိဆောက်ပြီးသွားမယ်ဆိုလို့ရှိရင်ကိုအဲ့ခါကျလို့ရှိရင်ကိုရဲ့ခံစားဝင်ဆိုရင် two way ဖြစ်သွားမယ်အဲ့ဒါဆိုရင်ကိုရဲ့ individual sales ပုံမှာတစ်ခါရမယ်ကို team ကြီးရင်ကြီးသလောက်ကို team ရဲ့တဖြည်းဖြည်းပေါ့နော်ကို team ကို direct team indirect team ကို team ကြီးရင်ကြီးသလောက်ရဲ့ဒီ team sales ပုံမှာကိုကတစ်ခါရမယ်ဆိုနှစ်ခါရတယ်ပေါ့နော်နှစ်ခါရတဲ့အတွက်ကိုဒီရောင်းထားခြင်းတူရင်ကိုက350ရောင်းထားတာချင်းတူရင် individual sales ဆိုရင်တစ်ခုပဲရမယ် individual sales ပုံမှာ percentage တစ်ခုပဲရမယ်ကွာ team နဲ့တွားထားတယ်ဒါပေမဲ့ကွာ leader နေနဲ့လည်းတွားထားတယ်ကွာ team sales ဆိုလည်းအရင်အားသာတယ်ဆိုလို့ရှိရင်အရင်အားသာတယ် sales ကိုလည်းရောင်းနိုင်တယ်ဆိုလို့ရှိရင်ကို individual မှာ350ဆိုရင်350ပုံမှာပဲ bonus ရမယ်ဟာကဒီ agency leader လို့တွားတယ်ဆိုလို့ရှိရင် individual sales ပုံမှာလည်း percentage တစ်ခုရတယ် team sales ပုံမှာလည်း percentage တစ်ခုရတာဖြစ်တဲ့တော့ကအများကြီးခံစားခွင့်အဖြစ်လိုက်တာတယ်နောက်တစ်ခုကကို team ကြီးရင်ကြီးတယ်လို့ကြီးရင်ကြီးတယ်လို့ဒီဒီလူတွေလည်းအများကြီးကူညီတယ်ကို team ထဲရောက်လာတဲ့လူတွေအများကြီးလည်းဝင်ငွေရအောင်ကူညီပေးတယ်သူတို့ကလည်းအလုံးလုံးတက်အောင်သင်ပေးနေတယ်ဦးကိုရဲ့ဒီဟိုပါပေါ့နော် income တွေကလည်းတဖြည်းဖြည်းနဲ့ team sales ပေါ်မှာလည်းရတယ် individual sales ပေါ်မှာလည်းရတယ်နောက်တစ်ခါကို team ထဲဝင်လာတဲ့ direct team direct team ကနေတစ်ဆင့်ပြီးတစ်ဆင့် indirect team အစင်းစင်းကိုကူညီပေးတယ်ဆိုလို့ရှိရင်လည်း
30 အထိပေါ့နော်ကိုယ် direct team နဲ့ indirect team 20 အထိကိုရတယ်စုစုပေါင်း30 အထိကိုဒီ6ကနေပြီးတော့ခန်းစားခွင့်ပေးထားတယ်ခန်းစားခွင့်ပေးထားတာဖြစ်တဲ့အတွက်ကိုကအများကြီးဒီ business မှာဆိုအလုပ်လုပ်လို့ရတယ်နောက်ကွာ team နဲ့သွားလဲဆိုလို့ရှိရင် team ရှိရင်ကြီးသလောက်ဆက်စားချင်း team သေးနေတဲ့အချိန်မှာတော့မ team သေးတာ30 30 30 50အဲ့ဒီပုံမှာအသိမသိတာပဲမြဲအများကြီးရတယ်မခန်းစားဘူးမြဲကို team ကကြီးရင်ကြီးသလောက်ချင်းရင်ကြီးသလောက်ဒီ business ကြီး income ကို unlimited ထိရှာလို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ထိအကြီးကြီးဖြစ်တဲ့အထိကိုသွားလို့ရတယ်နောက်တစ်ခါကျတော့ဘာရှိလဲဆိုတော့နောက်တစ်ခါဘာရှိလဲဆိုတော့ကိုက team နဲ့သွားမယ်ပေါ့နော် team နဲ့သွားမယ်ဆိုလို့ရှိရင် team နဲ့သွားမယ်ဆိုလို့ရှိရင်ဆက်စားရင်းဝင်လာပြီဆိုရင် team size အနည်းဆုံး30ရှိရမယ်နောက်ကို team ထဲမှာ active accountစစချင်းဆို2កောက်ပြီး3កောက်4កောက်နောက်ပိုင်းကျရင်အတဖြစ်ဖြစ်နေ5កောက်အဲ့လိုမျိုး active account တွေရှိသွားမယ်ရှိသွားပြီဆိုတော့မှဒီ team sales team sales ပေါ်မှာခန်းစားခွင့် team sales ပေါ်မှာခန်းစားခွင့် percentage အလိုက်ကိုတိုးတိုးသွားမယ်တစ်ဖက်ကလည်း team ဒီ team တစ်ခုကိုလိလုံနေတဲ့ leader တယောက်တော့ကို special bonus က၄သိန်းပေးရပေါ့နော်စစချင်း FA မှာဆိုလို့ရှိရင် allowance က12သိန်းပြီးရင်2သိန်းခွဲ bonus ပေးတယ်လို့မျိုး allowance ပေးတယ်လို့မျိုး leader အနေနဲ့ဆိုရင် team အနည်းဆုံး team sales ကသိန်း20ရှိမယ်။အဲ့ဒီ account လေးပေါ့နော်။ကိုရဲ့ကို business partner တွေကို invite လုပ်ထားတဲ့ business partner တွေကိုကူညီထားတဲ့လူတွေရဲ့အလုပ်လုပ်တဲ့ပုံမှာသူတို့ကိုကူညီထားတဲ့ပုံမှာမူတည်ပြီးတော့ခုနလိုခန်းစားခွင့်တွေပေါ့နော်။ special allowance က၄သိန်း၄သိန်းအဲ့လိုမျိုးရသွားတယ်ပေါ့နော်။ဆိုတော့အဲ့လိုပုံစံမျိုးနဲ့ကိုက team ကြီးရင်ကြီးတဲ့လောက်ကိုခန်းစားခွင့်တွေအများကြီးရတယ်အများကြီးသွားလို့ရတယ်ပေါ့နော်။နောက်တစ်ခုကဘာရှိလဲဆိုတော့အမားဆိုလို့ရှိရင်ခဏခဏပြောရဲအမားတို့ဒီကျွန်တော်တို့ဒီ market အသစ်ကိုလောက်တာမြန်မာနိုင်ငံမှာမထုံးကားသေးတဲ့အလုပ်မြန်မာနိုင်ငံမှာလူတွေလောက်အကောင်မှမသိသေးဘူးထားအကောင်မှမသိသေးဘူးဒီ business ကြီးတရားဝင်လောက်ရတယ် license နဲ့လောက်ရတယ်မြန်မာနိုင်ငံမှာလူတွေအများကြီးထားအကောင်မှမသိသေးတဲ့အလုပ်ကိုလောက်တာဖြစ်တဲ့အတွက်လူမသိသေးတဲ့အချိန်ထားအကောင်မှမသိသေးတဲ့အချိန်မှာအမားတို့ဒီ market ကိုအများကြီးပြိုးထားတယ်အများကြီးစူးစမ်းထားတယ်အများကြီးတည်ဆောက်ထားတယ်ဆိုလို့ရှိရင်တစ်ချိန်ချင်းမှာဒီ market ကြီးထွန်းကားလာပြီဆိုတဲ့ခါကျရင်ဒီ business ကအကုန်လုံးကိုရောင်းထားတဲ့ customer တွေကိုရောင်းထားတဲ့ customer တွေရဲ့နောက်နှစ် FYPN တွေ RIB တွေစင်းဆိုရင်ကိုယ့်အတွက် passive income တွေလည်းအများကြီးရတယ်တစ်ဖက်ကလည်းကိုက team ကိုအကြီးကြီးတည်ဆောက်ထားတယ်ဆိုလို့ရှိရင်ကို team ကြီးရင်ကြီးသလောက်ဒီကိုယ့်အတွက်ကဒီ income တွေလည်းအများကြီးရမယ်ကိုယ့်ရဲ့နောက်ပိုင်းပေါ့နော်ကိုအခုဒီအသက်အရွယ်မှာပြင်ပန်းခံထားတဲ့ဒီနောက်3နှစ်နောက်5နှစ်ဆိုလို့ရှိရင်ကိုတို့အသီးပွင့်တွေအများကြီးစားလို့ရတယ်ပေါ့နော်ဆိုတော့အဲ့ခါကျတော့ဘာရှိလဲဆိုတော့ကိုကဟိုဘယ်လိုပြောမလဲအခုချိန်မှာလူတွေမလုပ်သေးဘူးလူတွေထားအကောင်မှမသိသေးတဲ့အချိန်မှာ insurance တွေလူကိုရီးယားသွားရှင်းပြမယ်ပွဲတွေလုပ်မယ်ဒီ business ပွဲတွေ business seminar တွေလုပ်မယ် presentation တွေသွားလုပ်မယ်နားထောင်ပေမဲ့တချို့ချင်း insurance ကထားအကောင်မှသိသွားပြီးလူတိုင်းမှလည်းဒီအကောင်ွယ်ရှိသွားပြီဆိုရင်ကျွန်မ insurance ကြောင့်ရှင်းပြပေးခြင်းလို့ပါကျွန်မတို့ company မှာဒီ insurance နဲ့ပတ်သက်တဲ့ပွဲလေးရှိလို့လာနားထောင်ပါဆိုလို့ရှိရင်ဘသူမှစိတ်ဝင်စားတော့ဘသူမှလည်းမလာတော့ဘူး။ဥပမာ Telinor တို့ OVD တို့ဆက်ဆံရင်စိတ်ကတ်တွေမိတ်ဆက်တဲ့အချိန်တော့ဆိုအသက်ကုန် marketing တွေလို့အသက်ကုန်ရှင်းပြကြတယ်။အခုအချိန်မှာဒီ Telinor သုံးမှာ OVD သွားသုံးမှာသွားပြောဘသူမှပြောစရာမလိုတော့ဘူး။ဒီဟာသုံးလို့ရှင်ဘာအပေါ်ရတယ်လို့လဲဘသူမှမဖြစ်ကုမ္ပဏီကလည်းမပေးတော့ဘူး။ဘယ်မှလည်းမပေးတော့အခုကဒီ6 ती American မှာအကြီးဆုံးကုမ္ပဏီလည်းဖြစ်တယ်။နောက်ခံစားခွင့်တွေလည်းအများကြီးပေးထားတယ်။သူတို့က marketing strategy လည်းအများကြီးရှိတဲ့အတွက်ကဒီ market ကိုဖောက်ပေးနေတဲ့ agent တွေကိုသူတို့ကအများကြီးခံစားခွင့်တွေပေးထားတယ်။ခံစားခွင့်တွေအများကြီးပေးနေတဲ့အချိန်မှာမတို့ဒီမောင်လေးတို့ညီမလေးတို့ကိုရောအမတို့ဒီကျမတို့နဲ့တန်းတူပေါ့နော်အကုန်လုံးစူးစမ်းပြီးတော့လုပ်မယ်ဆိုလို့ရှိရင်နောက်ထပ်3နှစ်နောက်5နှစ်ထွန်းကားလာပြီဆိုတဲ့အချိန်မှာကိုဆိုင်ခဲ့တဲ့အသီးပွင့်ကြီးကိုရောင်းထားတဲ့ customer တွေကိုတည်ဆောက်ထားတဲ့ team တွေကနေ income တွေ passive income တွေအများကြီးရနေပြီဆိုရင်ကိုတို့ဒီဒါစူးစမ်းထားတဲ့အသီးပွင့်ကိုအများကြီးခံစားပါပေါ့နော်အဲ့အချိန်မှာအဲ့လိုမဟုတ်ဘဲနဲ့ insurance ကလူတွေကထားအကောင်မှလည်းတည်သွားပြီမိသားစုလည်းဒီအကာအကွယ်တွေယူထားကြပြီအားလုံးယူထားပြီဆိုတော့မှဒီ business ကိုလိုင်ရှင်းပြလဲကိုဘလောက်ပဲကိုနဲ့ရင်းနှီးခဲ့တဲ့ customer တွေကတခြားလူနဲ့ထားတော့လည်းဖြစ်မယ်ဒီ business ကိုလည်းတည်နေပြီဆိုလို့ရှင်ဘယ်သူမှကျွန်တော်တို့ sharing လုပ်ပေးရတာအကိုတို့အမတို့မောင်လေးတို့ညီမလေးတို့ sharing လုပ်တာဘလောက်ပဲ sharing လုပ်လို့ဘယ်သူမှစိတ်ဝင်စားလဲနားထောင်တော့မှမဟုတ်ဘူးပေါ့နော်ဆိုတော့အမဆိုလို့ရှင်တော့ဒီ bucket ပေါ့နော်ကိုလုပ်တဲ့အလုပ်ကလူတွေအများကြီးမသိသေးဘူးမထွန်းကားသေးဘူးလူတွေများများမထွန်းကားသေးလေဒီကို့မှာ trust market ရှိတယ်ကို့မှာကို့ကိုလူယုံကြည်တဲ့ဈေးကွက်တစ်ခုရှိနေတယ်ဆိုလို့ရှင်အရန်လို့လို့ကောင်းတယ်အခုချိန်ဒီ market ဖောက်ရတာအရန်လွယ်တယ်ဖောက်ကအခုဆိုလို့ရှင်အရင်မှတို့ဆောက်လုပ်တဲ့အချိန်ကျမတို့ဆောက်လုပ်တဲ့အချိန်တော့ဆိုရင်နိုင်ငံရေးတွေအဆင်မပြေဘူး crisis တွေမျိုး covid တွေမျိုးကြောင့်အပြင်ထွက်လို့မရဘူးလူစုလူဝေးလို့လို့မရဘူးပွဲတွေလုပ်လို့မရဘူးအများကြီးအခုဆိုရင်ပွဲတွေ event selling တွေလည်းလုပ်လို့ရတယ်နောက်ပြီးတော့အပြင်မှာပွဲတွေလုပ်လို့ရတယ်နောက်ဟိုပါပေါ့နော်ဘလို့ပဲဖြစ်ဖြစ်လည်းအထိုင်းလျောက်အပြင်တွေသွားလို့ရနေတယ်ခရီးတွေလည်းသွားလို့ရနေတယ်ကိုဗစ်လည်းတော်တော်လေးငြိမ်လာတယ်ဆိုတဲ့အတွက်ကအကိုတို့အမတို့မောင်လေးတို့ညီမလေးတို့ဒီအခွင့်အရေးတွေအများကြီးတားတယ်နောက်တစ်ခုကအမတို့စားလို့တဲ့အချိန်မှာအရှိမအောင်မြင်တဲ့လူတွေလည်းအများကြီးမရှိသေးဘူးကိုရီးယားမှာလည်းဒီဟိုနိုင်ငံရေးတွေကတစ်မျိုးကိုဗစ်တရားတစ်မျိုးအခက်အခဲမျိုးချားမှဖြန့်ပြီးတော့စံတဝါဝနဲ့လမ်းဖောက်ပြီးတော့သွားနေရတာဖြစ်တဲ့အတွက်ကအရှိမကိုရီးယားဒီလိုမျိုး sharing လုပ်ပြီးတဲ့အရှိကလူတွေအခက်အခဲတွေလည်းအမတို့ကတိပြီးတော့လုပ်ခဲ့ရတာမဟုတ်တဲ့အတွက်က
ပို့ပြီးတော့မှားလိုက်ပြင်းလိုက်မှားလိုက်ပြင်းလိုက်ဖြစ်တယ်အခုနောက်ပိုင်းဝင်လာတဲ့အကိုတွေမတွေမောင်လေးတွေညီမလေးတွေဆိုအများကြီးကံကောင်းတယ်အခု training တွေ6ပါ training တွေဆိုလဲတစ်ခေါက်ပြီးတစ်ခေါက်တစ်ခေါက်ပြီးတစ်ခေါက်ပို့ပို့ကောင်းလာတယ်ကိုတွေလုံနိုင်လုံနိုင်တယ်လို့ကိုတို့ကအများကြီး supporting လုပ်ပေးလာတယ်လို့ကျွန်တော်တို့လိုမျိုးဒီအရှိရလုတ်ခဲ့တဲ့ senior agency manager တွေ agency manager တွေအကုန်လုံးကလည်းအရှိမကိုစီကိုစီကိုစီအတွေ့အကြုံတွေအများကြီးရှိပြီးဖြတ်တန်းလာတဲ့ objection တွေအများကြီးကိုလည်းဖြတ်တန်းခဲ့ပြီးကြောဖြတ်ခဲ့ပြီးဖြစ်တဲ့အတွက်အခုနောက်ဝင်လာတဲ့မောင်လေးတွေညီမလေးတွေအကိုတွေမတွေဒီ financial advisor တွေဒီအရှိရလူတွေအမားတွေအရှိရလူတွေရဲ့ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေအဲ့ဒါတွေအဲ့ဒီ sharing လုပ်ပေးတာတွေ training လုပ်ပေးတာတွေအဲ့ဒီဟာတွေအများကြီးကိုလေ့လာပြီးတော့ကိုရီးယားပို့ပြီးတော့မြင်မြန်ဆက်ဆန်းနဲ့လည်းအောင်မြင်အောင်လုပ်လို့ရတယ်။ကိုယ်လဲကြလို့ရှိရင်အမားတို့ဆိုလို့ရှိရင်ဒီလိုမျိုးအခက်အခဲတစ်ခုကိုသိဖို့ဒီလိုမျိုး objection တစ်ခုကို customer ကိုပြန်ပြီးတော့ channel နဲ့ရှင်းပြနိုင်ဖို့ကိုဒီအလန်းတစ်ခုကိုအောင်မြင်အောင်ရှောက်ဖို့ဒီအများကြီးမှားလိုက်ပြင်လိုက်နဲ့လှုပ်ပြီးတော့မှနေသားလေးတစ်ခုကိုရလာတာ။ကိုတို့အမားတို့မောင်လေးတို့ညီမလေးတို့ကြတော့ကျမတို့လုပ်ပေးတဲ့ sharing live တွေကျမတို့လုပ်ပေးတဲ့ပြောပြပေးတဲ့ဟာလေးတွေကိုနားထောင်ပြီးတော့အစင်းနဲ့ကိုယ့်လက်မှာကိုပို့ပြီးတော့လွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်ဖြစ်အောင်သွားလို့ရတာဖြစ်တဲ့အတွက်ကဒီ market ဒီတကယ်တမ်းကိုတကယ်လုံနိုင်ပြီဆိုရင်ခန္ဓာလေးနဲ့ချောင်းလာတစ်နှစ်တည်းတင်းကိုဆဲချီရချီကိုရှာလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဘာရှိလဲဆိုတော့ကိုကနှမျိုးတစ်မျိုးကိုသွားပြီးရောင်းမယ်မျိုးတစ်မျိုးကိုသွားပြီးရောင်းမယ်ဆိုလို့ရှိရင်ကိုတယောက်လည်းဒီတစ်မျိုးလုံးကိုသွားရောင်းဖို့ဒီလွယ်လွယ်လေးမဟုတ်အချိန်နည်းများပေးရမယ်ကိုမှယုံကြည်မှုတည်ဆောက်ရမယ်အပြင်လူလာရောင်းတဲ့အတွက်ကိုဒီလူတယောက်ဆီဝယ်ဖို့ဒီလွယ်လွယ်လေးမဟုတ်အဲ့လိုမဟုတ်တဲ့အတွက်ကကိုကမျိုးတစ်မျိုးကိုသွားရောင်းပြီဆိုကိုတယောက်ထဲရောင်းမယ်စားကိုမှလက်လီလေးလက်ကားလေးကိုယ်စလဲလေးအများကြီးဖြတ်ပြီးတော့ရောင်းပြီဆိုရင်ဒီမျိုးကိုခဏလေးနဲ့ပြည့်အောင်သွားလို့ရတယ်အဲ့လိုတော့ဘောပဲမြန်မာနိုင်ငံမှာ insurance ကမထုံးကားသေးဘူးလူရထားအကောင်မှမတည်ရတဲ့အချိန်မှာကိုက team တည်ဆောက်ပြီးသွားမယ်မြန်မာမှာရှိတဲ့ဒီအချက်အချာမျိုးတွေအများကြီးမှာကိုမှဘသူမှမန္တလေးမှာဘယ်နှစ်ယောက်ရှိရဲတကယ်ကိုလူယုံကြည်တဲ့မြို့မြတ်အဖုံးနေအရန်အလုပ်လုပ်ချင်တယ်အရန် active ဖြစ်တယ်ကိုအသိမိတ်ဆွေဘယ်လောက်ရှိတောင်ကြီးမှာဘယ်လောက်ရှိရဲနေပြည်တော်မှာဘယ်လောက်ရှိရဲဘကိုးမှာဘယ်လောက်ရှိရဲစသဖြင့်ပေါ့နော်အဲ့လိုမျိုး market ချပြီးတော့သွားတယ်ဆိုလို့ရှိရင်ကို market ကိုချထားမယ်ကိုကဒီလိုမျိုးအချက်အချာရှိတဲ့လူတွေနဲ့ဒီ business ကိုရှင်းပြထားမယ်ဒီ business ရဲ့အကျိုးခံစားမှုတွေရှင်းပြထားမယ်ကိုကိုယ်တိုင်လည်းသူတို့ဒီမှာရန်ကုန်ထိလာပြီးတော့သင်တန်းတွေလာတက်မယ်နောက်မန္တလေးဆိုလည်းမန္တလေးမှာ onboarding training တွေရှိပြီဆိုသွားတက်မယ်ကိုကိုယ်တိုင်လည်းသွားပြီးတော့လိုအပ်ရင်လိုအပ်သလိုသွားပြီးတော့ training တွေ meeting တွေ presentation တွေလုပ်ပေးမယ်သူတို့ customer တွေရောင်းအောင်ကူညီပေးမယ်သူတို့ team တွေတိစောက်တာအောင်မြင်အောင်ကူညီပေးမယ်ဆိုလို့ရှိရင်ဒီ market ကြီးခဏလေးပဲခဏလေးနဲ့ဒီမြန်မာပြည်မှာ insurance ထုံးကားလာပြီးအခုနဲ့နောက်3လမတူအခုနဲ့နောက်6လမတူအခုနဲ့နောက်တစ်နှစ်မတူအဲ့ခါကြလို့ရှိရင်ကိုယ့်ရဲ့ဒီ market ကြီးလုံးဝအကြီးပဲကိုကြီးကြီးပြင်းနိုင်တယ်ဝေးဝေးပြင်းနိုင်တယ်ဆိုရင်ကိုဒီဒီ market မှာလုံးဝ market leader အထည်ကိုသွားလို့ရတယ်နောက်တစ်ခုကဟင်ကမ်းပေါ့နော်အခုနေကိုလှုပ်ချင်တယ်ဒါပေမဲ့ကိုမလှုပ်သေးဘူးအချိန်လေးကြည့်အောင်မယ်ဒါမှမဟုတ်အခုနေကိုလှုပ်ချင်တယ်ဒါပေမဲ့ကိုမှတခြား business ရှိနေအချိန်မပေးနိုင်အောင်ဟုတ်ပြီကိုလှုပ်ပြီဆိုတဲ့အချိန်ကြာလို့ရှိရင်ကိုကကိုရဲ့အတိမိတ်ဆွေတွေရှိမယ်ဆွေမျိုးတွေရှိမယ်ညီကိုမောင်နှမတွေရှိမယ်ကိုရဲ့လှုပ်ဖို့ကိုင်မဲ့ဒီအင်းနီနာချင်းနေရှိမယ်အဲ့ဒီဟာဒီကကဘာကြီးကချင်းချင်းလေးဖြစ်တဲ့အတွက်ကိုမလှုပ်သေးတဲ့အချိန်မှာဒီဟာဒီ insurance business ကြီးအရန် potential ရှိတယ်ဒီရံဝင်လှုပ်ရတယ်ကိုစူးစမ်းရင်စူးစမ်းတော့အခွင့်အရေးတွေလည်းအများကြီးရနေတာကိုသိနေကြပြီလူတွေကတဖြည်းဖြည်းနဲ့သိလာပြီဒီ industry ကြီးအပြင်လောကမှာတခြားအလုပ်တွေခက်ခဲနေပြီမဲ့ဒါဒီတရံဝင်လှုပ်လို့ရတယ် income တွေအများကြီးရှာလို့ရတာသိနေပြီဖြစ်တဲ့အတွက်ကကို customer တွေကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုရဲ့ကိုယ့်ဝင်ငွေတွေအများကြီးရလာနိုင်အောင်ရောင်းပေးနိုင်တဲ့ဖန်တီးပေးနိုင်တဲ့ကိုရောင်းလို့ရနိုင်တဲ့ customer တွေကိုနဲ့လက်တွဲလုပ်လုပ်ပြီးတော့တကယ်ကို active တွေအများကြီးဖြစ်နိုင်တဲ့ business partner တွေကကိုကမလုပ်သေးတာအတွက်ကိုကသွားမရောင်းခဲ့တဲ့အတွက်ကိုကအရင်မ join ထားတဲ့အတွက်ကိုအနည်းနဲ့မြန်တခြားလူတွေကလည်းရောင်းသွားမယ်တခြား business partner တွေတခြား team လူတွေတခြား team financial advisor တွေတခြား team ADM တွေအများကြီးကကိုလူတွေအကုန်လုံးကကိုကနောက်နေနေတယ်စဉ်းစားနေတယ်တွေးဝေနေတယ်အချိန်မှာဒီစည်းဝါးကြီးကိုအကွက်မြင်မြင်တဲ့လောက်လူကလေးလေးမြန်မြန်နဲ့အရင်လုပ်ပြီးတော့အရင်ရောင်းသွားမယ်အရင်ရှင်းပြသွားမယ်အရင်ဒီ business ကိုခေါ်သွားမယ်ဆိုရင်ကိုကနောက်3လနောက်6လနောက်တစ်နှစ်ကိုလုပ်မယ်ဆိုတဲ့အချိန်မှာကို team နဲ့မှာကိုရောင်းလို့ရနိုင်တဲ့လူတွေကို့အတွက်ဝင်ငွေတွေရနိုင်ရသားနဲ့ကို့မိသားစုပဲဖြစ်ဖြစ်တငယ်ချင်းအသိမိတ်ဆွေပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်ပတ်ဝန်းကျင်အင်ဂျင်နီယာရှင်ဖြစ်ဖြစ်အကုန်လုံးအားတခြားလူရဲ့ရောက်ပြီးသားလူတွေတခြား team ကိုရောက်သွားပြီးသားလူတွေဖြစ်မှာပေါ့နော်အဲ့အတွက်ကကိုကအရင်ရောက်ထားတယ်ဒီ market ထဲကိုအရင်ရောက်ထားပြီးဒီ market ကလည်းမထုံးကားသေးဘူးဒါပေမဲ့တရံဝင်လုပ်လို့ရတယ်ကိုကိုကူညီပေးမဲ့လူတွေလည်းရှိတယ်ကုမ္ပဏီကလည်းကိုကို supporting နဲ့အများကြီးလုပ်ပေးတယ်ကိုနဲ့လက်တွဲအလုပ်လုပ်တဲ့ agency leader တွေကလည်းတစ်စိမ်ပြီးကိုကို training လုပ်ပေးတယ် sharing လုပ်ပေးတယ်ပြောပြပေးတယ်သူတို့ရဲ့အခက်အခဲတွေပြောပြပေးတယ်ကိုဘယ်လိုသွားရမလဲဆိုတဲ့ဟာကိုသူတို့အရှိမကြုံခဲ့တဲ့အတွေ့အကြုံတွေနဲ့အများကြီးကူညီပေးတယ်ဆိုလို့ရှိရင်ကိုတွေဒီလမ်းကိုအစင်သိပေါ့နော်အမားတို့ရှိမှခက်ခဲခဲ့တဲ့လူတွေရဲ့ခက်ခဲခဲလုပ်ခဲ့တဲ့လူတွေရဲ့ပင်ပန်းခဲ့တဲ့ဟို
ဟိုပါဘောနော်အတွေ့အကြုံတွေပေါ့မူတည်ပြီးတော့ကိုကသူများအုံနောက်ဖောက်စားသလိုပဲအစင်းသင်းနဲ့သူတို့ရဲ့အတွေ့အကြုံမှာမူတည်ပြီးတော့ကိုဒီအကောင်းဆုံး plan အနေနဲ့ပြင်ဆင်ပြီးတော့ဒီ market ကိုဘယ်လိုချမယ်ဘယ်လိုရောင်းမလဲကို sales အတွေ့အကြုံမရှိသေးဘူး sales အတွေ့အကြုံရအောင်ဘယ်လိုကြိုးစားမယ်ဘယ်လိုသင်ယူမလဲပြီးရင်ကိုရဲ့ potential တွေကိုဘယ်လို market တည်ဆောက်မလဲ potential prospect တွေကိုဘယ်လိုစစ်ထုတ်မလဲစစ်ထုတ်ပြီးတော့ကိုဘယ်လိုရွေးမလဲ presentation ဘယ်လိုသွားလုပ်မလဲ team ကိုဘယ်လိုတည်ဆောက်မလဲ team ကနေတစ်ဆင့်ကို team ကိုကြီးလာအောင်ကြီးလာအောင်ဘယ်လိုပုံစံမျိုးနဲ့တည်ဆောက်မလဲစသဖြင့်ပေါ့နော်အဲ့လိုပုံစံမျိုးတွေနဲ့အများကြီးတွားလို့ရတယ်နောက်တစ်ခါဒီ business ကကိုတကယ်လုပ်နိုင်ပြီကို team ကိုလည်းခံအောင်လုပ်နိုင်ပြီကို team ထဲမှာဝင်လာတဲ့ business partner တွေအစင်းစင်းကိုလည်းဒီထဲရောက်လာပြီဆိုရင်အောင်မြင်အောင်ကူညီပေးတယ်သူတို့အောင်မြင်လာပြီဆိုရင်သူတို့ကနေနောက်ထပ်တစ်ဆင့်ကို leader တွေဖြစ်အောင်ကို team ထဲရောက်လာတဲ့လူတွေကိုတစ်ဆင့်ပြီးတစ်ဆင့်အောင်မြင်အောင်ကူညီပေးနိုင်တယ်ဆိုလို့ရှိရင်ဒီ business ကြီးသူလူတွေများများကိုအောင်မြင်အောင်ကူညီပေးနိုင်လေလေကို team ထဲမှာလူတွေများများအောင်မြင်လာလေလေကို team ထဲကလူတွေများများကကြီးလာလေလေကိုက auto အလိုလိုကိုကိုပါကြီးလာလေလေပေါ့နော်အဲ့တော့ကတကယ်ကိုအရန်ကိုအလားလာရှိတဲ့ business အရန်ကို potential ရှိတဲ့ business ပေါ့နော်ကို့အတွက်ကဒီတမာစီဘွားနဲ့တင်းရထောင်ချီမယ်အမတို့တခြား business နဲ့တင်းကိုရထောင်ချီပြီးရှာမယ်ဆိုလို့ရှိရင်တင်းရထောင်ရှိလောက်တဲ့အရင်းနည်းတွေ investment တွေအများကြီးလိုတယ်အခုအချိန်မှာဒီ crisis ရအမျိုးမျိုးလူတွေအများကြီးကပြန်လဲထူထောင်နေရတဲ့အချိန်မှာဘယ်သူမှအရင်းနည်းကိုတင်းရချီထောင်ချီဆိုတဲ့ risk တစ်ခုကိုယူပြီးတော့တော်ရုံလူတွေမလုပ်ရဲဘူးမလုပ်ရဲနေတဲ့အချိန်မှာအမတို့ဒီဒါအများကြီးအခွင့်အရေးတွေရှိတယ်လမ်းပြပေးတဲ့လူလည်းရှိတယ်အရှိရာတွေ့ကြုံတွေကိုမျှဝေပေးတဲ့လူလည်းရှိတယ်။အရှိမနမူနာအောင်မြင်အောင်လုပ်ပြသွားတဲ့လူတွေလည်းအများကြီးရှိတယ်ဆိုလို့ရှိရင်ဒီ financial advisor အစ်စ်မောင်လေးတွေညီမလေးတွေအကိုတွေအမတွေဒီဒါအစင်သင့်ပေါ့နော်။သူများလုပ်ခဲ့တဲ့ဟာပေါ်မှာအစင်သင့်သွားမယ်ဒီ training နေတက်မယ်။ training တစ်ခေါက်နားမလဲဘူး။နှစ်ခေါက်တက်မယ်၊သုံးခေါက်တက်မယ်၊အခေါက်ခေါက်တက်မယ်။သူများဘလို့အောင်မြင်အောင်လုပ်သွားလဲ။သူများဘလို့ဖောက်သွားလဲ။ဒီအခက်အခဲကိုသူတို့ဘလို့ကြော်သွားလဲ။ customer ရဲ့ objection တွေသူတို့ဘလို့ကြော်သွားလဲ။အဲ့ဒီဟာတွေကိုတဖြည်းဖြည်းသိအောင်လုပ်သွားပြီဆိုလို့ရှိရင်သိမကြဘူးအခုလောလောဆယ် insurance ကိုဘာမှမသိဘူးတဖြည်းဖြည်းနဲ့3လပူတည်လာပြီ6လပူတည်လာပြီသိမကြခင်မှာတစ်ချိန်မှာတက် professional ဆိုတော့အနေဓာတ်တစ်ခုရောက်လာမယ်ပေါ့နော်အနေဓာတ်တစ်ခုရောက်လာမှဖြစ်တော့ကိုဒီပုံစံအမျိုးမျိုးနဲ့ဘာလို့ရတယ်ဒါပေမဲ့အမသဘောဆိုလို့ရှိရင်တော့အမဆိုလို့ရှိရင်နှစ်ခုလုံးသွားတယ် individual sales နဲ့လည်းသွားတယ် team နဲ့လည်းသွားတယ် individual sales ကတော့ဘာဖြစ်လို့သွားလဲဆိုတော့ individual sales ကိုကိုအောင်မြင်တစ်ဖက်က individual ကိုရောင်းနိုင်တယ်ဆိုလို့ရှိရင် letter law မှာ income တွေအများကြီးရတယ် percentage အများကြီးရတယ်တစ်ချက်နောက်တစ်ချက်ကတော့ individual sales နဲ့ကျတော့ဒီ branding ကိုတိစောက်ခြင်းနဲ့ပေါ့နော်ခုန jobs ဓာတ်တွေ MDRT တွေဒီနိုင်ငံခြားကနေပြီးတော့ဒီ global နေပြီးတဲ့ MDRT award တွေအဲ့ဒါတွေရလို့ရှိရင်အမတို့ရဲ့ personal branding ကရိုးရိုး agency leader နဲ့ရိုးရိုး financial advisor နဲ့အဲ MDRD ရထားတဲ့ financial advisor shops ရထားတဲ့ financial advisor ဆိုလို့ရှိရင်လူယုံကြည်မှုတည်ဆောက်ရတာဒါလေအဲ့လိုပဲ agency leader ချင်းတူရင် shops agency leader shops leader နဲ့ MDRD leader MDRD agency leader ဆိုရင် branding အဖြစ်ဒါတယ်ပေါ့နော်အများကြီးกว่าတယ်ဆိုတော့ Korea ကျတော့အမတို့ကအဓိက branding ကိုလိုချင်တဲ့အတွက် individual sales ကိုလည်းဒီငွေဝင်ငွေတွေအများကြီးလိုချင်လို့ individual sales ကိုသွားတယ်လို့တစ်ဖက်ကလည်းဒီ award တွေအများကြီးရှိတယ်ဆိုလို့ရှိရင် personal branding တည်ဆောက်ရတဲ့ဟာလည်းအရန်ကောင်းတယ်အဲ့တော့ကိုလည်းကိုယ့်ရဲ့ branding ကိုတည်ဆောက်ခြင်းနဲ့တော့ကိုဒီ individual sales ကနေလည်း title တွေ shop star တွေ MDRD တွေ award တွေအများကြီးရအောင်လို့သွားတယ်နောက်တစ်ခုကကျတော့ဘာလဲဆိုတော့ကိုက team တည်ဆောက်ပြီကို team တည်ဆောက်ပြီဆိုလို့ရှိရင်ဟုတ်ပြီကို့မှာလူယုံကြည်တဲ့ market ရှိငါရဲ့ leader ဖြစ်အောင်သွားလိုက်မယ်ပြီးလို့ရှိရင်ကို team ထဲမှာဝင်လာတဲ့လူတွေကိုနောက်ထပ်လူတွေကို business partner တွေ invite လုပ်ပြီးသွားမယ်သူတို့ရောင်းခိုင်းမယ်ရောင်းခိုင်းပြီးငါ commission ထိုင်ယူနေမယ်အဲ့လိုပုံစံမျိုးနဲ့ leader လုပ်လို့မရဘူးအဲ့လိုပုံစံမျိုးနဲ့ leader လုပ်တယ်ဆိုရင်ခဏတစ်ဖြုတ်ပဲလူထိန်းလို့ရတယ်ဆိုတော့ကိုဒီဘလို့ပုံစံမျိုးနဲ့ကို team ကို run ကျင်လဲဘလို့ဒီကိုဒီဘလို့ပုံစံမျိုးနဲ့ကို team မှာလူတွေအောင်မြင်သွားတာလိုချင်လဲပေါ့နော်ဆိုတော့ကို team မှာလူတွေကိုအောင်မြင်ချင်တယ်ကို team မှာလူတွေ shop star ဖြစ်ချင်တယ်ကို team မှာလူတွေ MDRD တွေဖြစ်စေချင်တယ်ကို team မှာလူတွေကိုတဖြည်းဖြည်းနဲ့လူတွေအများကြီးကိုလက်တွဲခေါ်ပေးနိုင်တဲ့ leader တွေဖြစ်စေချင်တယ်ဆိုလို့ရှိရင်ကိုကအရင်ပေါ့နော်အမရဲ့ခံယူချက်ဆိုလို့ရှိရင်တော့ကိုကအရင်ဒီလမ်းကိုအောင်မြင်မြင်ရှောက်ထားဖို့ကိုကအရင်အောင်မြင်မြင်မလျှောက်နိုင်မင်းနဲ့သူတို့ချက်စားလို့ချက်စားလိရလို့ချက်စားလို့ MDRD လို့ဆိုတဲ့အခါကျရင်တစ်ချိန်ကြီးပေါ့နော်ကို့ဒီမှာ MDRD တွေမရှိသေးဘူးချက်စားတွေမရှိသေးဘူးဆိုတော့ကိစ္စမရှိဘူးတပြည့်ပြည့်နဲ့ရှိလာပြီများလာပြီဆိုတဲ့အခါကျရင်ကိုအရင်စံပြမဖြစ်ထားဘူးကိုအရင်ဒီလမ်းကိုမလျှောက်ထားဘူးဆိုလို့ရှိရင်တပြည့်ပြည့်တင်းကြီးလာရင်ကြီးလာတာနဲ့အမြန်အဒီတဖြည်းဖြည်းပေါ့နော်ဒီ team တိဆောက်ပြီးသွားရဲဟာမှဒီအရန်လောက်ရတာခက်ခဲတယ်အဲ့တော့ကကိုကကိုအောင်မြင်ခြင်းနဲ့ကို team မှာလူကို MDRD တွေဖြစ်စေခြင်းနဲ့ကို team မှာလူ shop site ဖြစ်ခြင်းနဲ့ကို team မှာ agency leader တွေကိုစံပြတွေဖြစ်စေခြင်းနဲ့ဆိုလို့ရှိရင်အမသဘောဆိုလို့ရှိတော့ကိုတိုင်းဒီလမ်းတွေအကုန်လုံးအောင်မြင်မြင်ရှောက်ထားဖို့လို့ကိုလည်းအောင်မြင်မြင်ရှောက်ထားပြီဆိုလို့ရှိရင်ကိုဘလို့ခက်ခဲရတယ်ကိုဘလို့ကြော်ဖြတ်ခဲတယ်ကိုစိတ်တက်ဘလို့ကြံ့ကြံ့ခံပြီးဒီဟာကိုယုံယုံကြည်ကြည်နဲ့ဘလို့ကြော်ဖြတ်ခဲတယ်အဲ့ဒီဟာတွေအကုန်လုံးကကို team မှာလူတွေအတွက်ကို inspiration အများကြီးရတယ်သူတို့လည်းအောင်မြင်အောင်လမ်းတွေဖောက်ပေးလို့ရတယ်လက်တွဲခေါ်ပေးလို့ရတယ်သူတို့
di prospect တွေ ਨਾਲ တို့ team တွေထဲကိုရောက်လာတဲ့လူသစ်တွေက MDR တွေဖြစ်ချင်ပြီဆိုလို့ရှိရင်လည်းကိုကဒီ plan ကိုချော့ချော့ချူချူနဲ့အောင်မြင်မြင်နဲ့စူးစမ်းပြီးတော့ဖြတ်လာခဲ့တဲ့ leader ဖြစ်တဲ့တော့ကိုကကို team ထဲဝင်လာတဲ့လူတွေအများကြီးကိုလည်းကူညီပေးနိုင်တယ်တို့ကနေထပ်ဆင့်ဝင်လာတဲ့business partner တွေအများကြီးရဲ့ customer တွေကိုရှင်းပြပေးတာ customer တွေကိုလည်းကိုယ်တိုင်ကြွညက်ကြင်ကြင်ရှင်းပြနိုင်ကိုယ်တိုင်ကြွညက်ကြင်ရှောင်းနိုင်တဲ့ leader ဖြစ်နေတဲ့အတွက်ကကို team နဲ့ဝင်လာတဲ့ business partner တွေရဲ့ customer တွေကိုလည်းကိုယ်ကကြွညက်ကြင်ကြင်ကူပြီးတော့ရှင်းပြပေးနိုင်တယ်ကူရောင်းပေးနိုင်တယ်ကို team နဲ့ဝင်လာတဲ့ agency leader အစင်းစင် financial advisor အစင်းစင်ကိုလည်းကိုကသူတို့ကိုလည်း MDRD ဖြစ်တဲ့အထီးကိုကိုကကူညီပေးနိုင်တယ် supporting လုပ်ပေးနိုင်တယ်လမ်းပြပေးနိုင်တယ်နောက်ပြီးတော့သူတို့နဲ့ကိုနဲ့ယုံကြည်မှုတည်ဆောက်ရတာကြတော့လေကိုတိုင်ဒီလမ်းကိုလျှောက်ထားတဲ့ leader နဲ့ဒီလမ်းကိုမလျှောက်ထားဘဲနဲ့သူတို့လုပ်ခိုင်းတဲ့ဒီလက်လုပ်ရတာအရေးရှိချလို့ရှိရင်ကွာတယ်ပေါ့နော်ဆိုအမှတ်တဘောဆိုလို့ရှိရင်ဒီ agency leader ဒီကိုဒီအရင်ရောက်နေလို့ရတူးအရင်ကြီးသွားတဲ့ leader မဖြစ်စေချင်ဘူးအကုန်လုံးဘာပဲဖြစ်ဖြစ်ဒီလုံးမှာစံပြဖြစ်နေတဲ့စူးစမ်းနေတဲ့ယုံကြည်မှုတားနေတဲ့စိတ်ဓာတ်မကြဘူးအများကြီးပေါ့နော်အဖက်ဖက်ကနေဒီတောက်ခံနိုင်နေအဖက်ဖက်ကနေစူးစမ်းနေတဲ့ leader တွေအဖြစ်ကိုဖြစ်စေခြင်းလေအဲ့လိုဖြစ်အဲ့လိုမဟုတ်ဘဲနဲ့ကိုက agency leader ကိုသွားလိုက်တယ်38သိန်းခွဲနဲ့ sales ဟိုအမှတ်ပိတ်လိုက်တယ်ပိတ်ပြီးတော့ chief shop case နဲ့ leader ဖြစ်တယ် American leader ဖြစ်ပြီးတော့ air business partner invite လို့ရောင်းတို့ရောင်းတော့ထိုင် training တော့တက်လို့ထပ်စားပြောင်းလို့လာလာလာဟိုဟာရှိတယ် meeting ရှိတယ် training ရှိတယ်၆ပွဲနေတယ်ရှိတယ်သွားတက်ဒီ business ကဘလို့ကောင်းလဲဆိုအဲ့လိုပုံစံမျိုးကကျတော့ရေရှည်မှမရဘူးပေါ့နော်ရေရှည်မှသွားရတာခက်တယ်။အခုကိုယ်တိုင်အောင်မြင်ထားတဲ့လမ်းကိုဒီလမ်းကိုကိုယ့်လူတွေကိုဖြစ်စေချင်လို့ကူညီပေးရတာနဲ့ကိုယ်တိုင်ဒီလမ်းကိုမလျှောက်ရသေးဘဲနဲ့မလျှောက်ထားဘဲနဲ့သူတို့ကိုတွက်ခေါ်ပေးရတာဒီနောက်ပိုင်းကြလို့ရှိရင်သွားရတာပုံစံနဲ့မတူအများကြီး challenge ဖြစ်တယ်ပေါ့နော်။ challenge ဖြစ်တယ်။နောက်တစ်ခုကကျတော့ဘာလဲဆိုတော့ကိုကနေပြီးတော့ဒီခုနလိုပေါ့ကို team ထဲမှာ financial advisor တွေအများကြီးရှိတယ် financial advisor တွေအများကြီးရှိမယ်ဆိုတော့ agency leader တွေအများကြီးရှိတယ် agency leader တွေအများကြီးရှိမယ်ဆိုတော့ senior agency leader တွေအများကြီးရှိတယ် senior agency leader တွေအများကြီးရှိမယ်ဆိုတော့ကို team ထဲမှာ district manager တွေအများကြီးရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်ကို team ထဲမှာဒီလူဟိုပေါ့နော်ဒီ financial advisor တွေကိုများများမွေးမယ်ဆိုတော့တဖြည်းဖြည်း leader တွေဖြစ်အောင်တွဲခေါ်ပေးနိုင်လို့ဆိုရှင်ကို team ဒီလည်းတဖြည်းဖြည်းနဲ့အရင်အောင်မြင်တဲ့ strong ဖြစ်တဲ့ team ကြီးဖြစ်လာမယ်အဲ့လိုဖြစ်လာဖို့အတွက်ကိုခုနပြောသလိုကိုက leader ကိုသွားပါ leader ကိုသွားတယ်ဆိုလို့ရှိရင် financial advisor မှာပဲရပ်မနေပါနဲ့ leader ကိုသွားလို့ရှိရင် individual sales နဲ့လည်းဝင်ငွေတွေအများကြီးရအောင်ရှာလို့ရသလို team နဲ့လည်းအများကြီးရှာလို့ရတယ်ကိုအရင်အောင်မြင်လို့ပြထားနေတဲ့အတွက်ကို team မှာရှိတဲ့ business partner တွေအများကြီးကိုလည်းဒီလောက်အောင်မြင်ရှောက်နေလက်တွဲခေါ်ပြီးပြီးတော့လေသွားလို့ရတယ်နောက်တစ်ခုကကြာလဲ team ကိုကြီးနိုင်တယ်များကြီးနိုင်တယ်များမြန်မာပြည်မှာမထုံးကားသေးတဲ့ market ဖြစ်တဲ့အတွက်ကိုကအရင်သွားနိုင်တယ်ဝေးဝေးပြေးနိုင်တယ် market ကိုအကွက်ချပြီးတော့ဒီမျိုးမှာဘယ်သူတွေကခေါင်းနေဒီမျိုးမှာဘယ်သူတွေကခေါင်းနေအဲ့လိုခေါင်းတွေကိုလိုက်ရှင်းပြီးတော့ဒီ business plan တွေကိုရှင်းပြပြီးတော့ချပြီးတော့သွားပြီးဆိုလို့ရှိရင်ဒီ market ထုံးကားလာပြီးဆိုတဲ့အချိန်မှာတစ်ချိန်မှာနောက်3နှစ်နောက်5နှစ်မှာကို market အကြီးကြီးပဲ passive income တွေလည်းအများကြီးပဲ customer base ကနေနောက်နှစ်အတွက်FYB တွေ RYB တွေဝင်ဝင်တွေလည်းအများကြီးရှိလို့ team နေလည်း passive income တွေလည်းအများကြီးရှာနိုင်နေပါဘောเนาะအဲ့အတွက်ကကိုက leader ကိုသွားတယ် leader ကနောက်တစ်ခုကကြပါရှိတယ်ဆိုကိုရီးယားဆက်ဆက်ချင်း individual sales ဆိုတာမတို့ဝင်လာကစားပြီး individual sales ကိုအရင်အားကြတဲ့လူတွေဆိုတော့တမျိုးအဲ့လိုမဟုတ်ဘူး sales ကိုလည်းအရင်အားမတောက် insurance ကလည်းကိုနဲ့အကျွမ်းတဝင်မရှိထားတဲ့ product ဖြစ်တဲ့တော့ကဆက်ဆက်ချင်းမှဆိုရင်ရောင်းရတာဒီအများကြီး challenge ဖြစ်တယ်အဲ့လို challenge ဖြစ်တဲ့အချိန်မှာကိုကတရားရောက်ကိုမိတ်ဆက်လိုက်တယ်တရားရောက်ကို visiting card လေးပေးလိုက်တယ် company တစ်ခုကိုသွားပြီးတော့ရှင်းပြပြီဆိုလို့ရှိရင်ကျွန်တော်ဒီ financial advisor ပါကျွန်မဒီ6လမြန်မာ financial advisor ပါဆိုတာထက်စားလို့ရှိရင်ကျမဒီ6 flight မြန်မာ agency manager ပါကျမဒီ6 flight မြန်မာ unit manager ပါကျမဒီ6 flight မြန်မာ agency leader ပါဆိုရင် image ကကွာတယ်လူယုံကြည်မှုကွာတယ် trust တည်ဆောက်ရတာကွာတယ်အဲ့လိုသဘောပဲ agency leader ချင်းတူရင်တော့မှကျမက senior agency leader ပါကျမက district manager ပါကျမကဘာပါဆိုလို့ရှိရင်အဲ့ခါကြလို့ရှိရင်ကျမအမခဏခဏပြောတယ် stage တွေမှာ stage selling တွေမှာအမခဏခဏပြောတယ်အသီးတစ်ခုအောက်ခြေကနေကုတ်ကတ်တွဲဖက်ပြီးတော့ခက်ပြုတ်ကြမတက်ခူးရတဲ့အသီးနဲ့ကိုကအမြင့်ကိုစူးစမ်းပြီးတက်ပြီးပြီဆိုတော့မှအလွယ်တကူဟိုတကြူလေးနဲ့ကောက်ပြီးတော့ချင်းလေးနဲ့ကောက်ပြီးတော့ခူးလိုက်ပြီဆိုရင်ပို့ပြီးတော့အချိန်နဲ့ကုန်တာတက်တာတယ်ပေမန်းတာလည်းတက်တာတယ်ဆိုတော့ခုနလိုပေါ့နော်ရောင်းတာချင်းတူရင်ကိုက financial advisor ပါဆိုပြီးတော့အခြေခံယာတုတစ်ခုနဲ့ရောင်းတာနဲ့ကိုဒီ agency leader ပါကိုဒီဘာဖြစ်နေပါပြီဒီ business မှာကိုဘလောက်အောင်မြင်အောင်လုပ်ထားပြီးတဲ့လူဒီ American company မှာကိုဒီဘာယာတုဖြစ်နေပါပြီဆိုတဲ့အခါကျရင်လူယုံကြည်မှုတည်ဆောက်ရလွယ်တယ် auto sale close လုပ်ရတယ်လွယ်တယ်အဲ့အတွက်ကအမှတ်တော်ဆိုလို့ရှိရင်တော့အကုန်လုံးကဒီ financial advisor အယောင်အသာလို့ financial advisor မှာပဲဘလောက်သွားကို agency leader အများဆုံးဖြစ်အောင်လုပ်စေချင်တယ် agency leader အများဆုံးဖြစ်ပြီဆိုလို့ရှိရင်လည်းခုနကဒီ shop ကအောင်မြင်တဲ့
ဆိုတဲ့စိတ်တွေအဝတ်တွေအကုန်လုံးခံစားခွင့်တွေအကုန်လုံးကိုဒီအေဂျင်စီလေးတွေဖြစ်တဲ့အတွက်ကိုစံပြနေတယ်အကုန်လုံးအကုန်လုံးကိုမှရှိထားရဲဆိုတဲ့ဟာဖြစ်စေခြင်းနဲ့မရှိသေးတဲ့အေဂျင်စီလေးတွေမရသေးတဲ့အေဂျင်စီလေးတွေတွေလည်းရအောင်စူးစမ်းသွားစေခြင်းနဲ့ဆိုအဲ့လိုစူးစမ်းသွားပြီဆိုလို့ရှိရင်ကိုကဒီလမ်းကိုဖောက်ပြီးပြီဆိုရင်ကိုတင်းကိုဆွဲခေါ်ပြရတာကိုညီပေးရတာရှုံချင်
6 ပါး CEO ရှင်းပြလိုက်တယ်ဆိုရင်အလိုလိုယုံကြည်မှုကွာတယ်ယာတို့ကွာရင်ကွာတယ်လောက်ကိုယုံကြည်မှုလည်းကွာတယ် level လည်းကွာတယ် စကားပြောရရင် influence အရန်ကွာတယ်အရန်ကွာတယ်ဆိုတော့ခုနကကျမစီဒီနိုင်ရွက်တနိုင်ပင်ပန်းပြီးတော့ရှင်းပြထားတာနဲ့ 6 ပါး CEO CEO ကဒါဘာကြောင့်ဝယ်တင်တယ်ဒါလက်ရှိမှာလူတွေဘာကြောင့်လိုအပ်တယ်ဒီဟာမျိုးကိုကျန်တဲ့လက်နဲ့ပြောနိုင်ပြီဆိုလို့ရှိရင် auto sale close ဆိုတာလွယ်သွားတယ်ဆိုတော့အဲ့လိုသဘောပဲကိုကဒီ business ကလူမသိသေးတဲ့ business မြန်မာနိုင်ငံမှာထွန်းကားသေးတဲ့ business ထားကောင်းမှမသိသေးတဲ့ business ကိုကလုံးလုံးစေအနေထားမှာ ကြီးကြီးသွားနိုင်တယ်ဝေးဝေးသွားနိုင်တယ်ဝေးဝေးနိုင်တယ်များဝေးဝေးကြီးနိုင်တယ်များကြီးကြီးဖြစ်အောင်သွားထားနိုင်ပြီဆိုလို့ရှိရင်တစ်ချိန်ချင်းဒီ market ထွန်းကားပြီဆိုတဲ့အခါကျရင်ကိုယ့် market ကြီးကြီးနိုင်တယ်များကြီးကြီးသွားလို့ရတယ်နောက်ကိုယ့်ဒီထဲမှာလည်းတကယ်ကို potential ရှိတဲ့ business partner တွေတကယ်ကြိုးစားနေတဲ့ business partner တွေအများကြီးဝင်လာလေကိုယ့်ကအရှိမအောင်မြင်အောင်ပြေးထားနိုင်တဲ့ agency မီလီတဲ့တက်တည်ပြီးအများကြီး award တွေအများကြီးနဲ့ဝင်ငွေတွေအများကြီးကိုလုပ်ပြထားနိုင်တဲ့ agency လီတဲ့နောက်တစ်ခုက customer ရဲ့ objection အများကြီးကိုဟို ကိုယ်ကိုယ်တိုင်လက်တွေ့ဖြေရှင်းထားနိုင်တဲ့ agency leader ပေါ့နော်အများကြီးရောင်းထားနိုင်တဲ့ကိစ္စအများကြီးရောင်းပြထားနိုင်တဲ့ agency leader ဖြစ်တဲ့အတွက်ကယုံကြည်မှုတည်ဆောက်ရလဲကွာတယ်နောက်တစ်ချိန်ချိန်ပေါ့နော်ဒီ market ထွန်းကားလာပြီဆိုတဲ့ခါကျရင်ကိုယ့် market ကိုကြီးအောင်လုပ်သွားတာလဲအရန်တားတယ်ဟိုတနေ့ကဆိုလို့ရှိရင်အမ ဒီမှာနိုင်ငံမှာထားအကောင်မှမသိသေးဘူးလူတွေအကုန်လုံးကလည်းဒီ knowledge ကိုမရှိသေးဘူးမရှိသေးတဲ့အချိန်မှာကိုယ်မှာ trust market ကိုရှင်ကိုကဒီ business ကိုစောစော join ပြီးစောစော market ဖောက်ထားပြီးဆိုလို့ရှင်လုံးဝဒါဒီလုံးဝတကယ်ကို potential market ကြီးအကြီးကြီးပဲကိုဒီဒီကနေလုံးဝ income နဲ့အများကြီးရှာလို့ရဆိုအမှဆိုလို့ရှင်အရန် motivation ရတယ်ကိုဒီမှလူတွေလည်းအရန်ကိုအဲ့လိုမျိုးတွေလည်းဖြစ်စေခြင်းနဲ့ဒီ business ကိုလည်းရုံကြည်ကြည်နဲ့တကယ်ဝင်ငွေတွေအများကြီးရှာမယ်တမားစီဝါနဲ့ဖြစ်မယ် customer တွေအများကြီးရလဲဒီအကာအကွယ်တွေရမယ်ကိုနဲ့လက်တွဲလုပ်လို့တဲ့ business partner တွေ agent တွေအများကြီးရလဲဒီ business မှာဝင်ငွေတွေအများကြီးရမယ်လူတွေအများကြီးကိုကူညီမယ်ထပ်စဉ်ပြီးတော့လဲကို team တွေဝင်လာတဲ့ business partner တွေကိုထပ်ပြီးတော့ကူညီသွားမယ်ကို team တွေဝင်လာတဲ့ business partner တွေအကုန်လုံးရဲ့ဘဝတွေကိုတစ်စင်းပြီးတစ်စင်းအောင်မြောက်ကူညီပေးသွားမယ်တစ်ခါခါကျရင်ဘာရှိလဲအမတို့ဒီ demand နဲ့သွားတာဖြစ်တဲ့အတွက် ကိုကကို team နဲ့ဝင်လာတဲ့ business partner ကိုကကူညီတယ်ကိုကူညီရတဲ့အချို့ဟာလေးတွေခက်ခဲရှိတဲ့ခါကျရင်ကိုရဲ့အပေါ်က senior agency leader တွေကကူညီတယ်ဒီ senior agency leader တွေကနေလဲတယောက်နဲ့တယောက်မအားဘူးအားတယ်အဲ့လိုမျိုးပုံမှာမူတည်ပြီးတော့တချို့လို့ဆိုလို့ရှိရင်ဒီ agency leader နဲ့ပို့ပြီးတော့အဆင်ပြေတယ်ဆိုတော့ဒီ agency leader ဝင်ထိန်ပြီးတဲ့ကူပြောပြီးတဲ့ကူကြောအဓိကအမတို့ဒီ business ကြီး team work နဲ့သွားတာဖြစ်တဲ့တယောက်ထဲသွားလို့မရဘူးတယောက်ထဲအောင်မြင်လို့မရဘူးတယောက်တည်းအပြန်လှန်တွဲခေါ်တယ်ကိုတယောက်ထဲအောင်မြင်မယ်တခြားလူဖြစ်ချင်တာဖြစ်သူ့ဟာသူဖြစ်ချင်ဖြစ်မဖြစ်ချင်နေကိစ္စမရှိဘူးအဲ့ကုံနဲ့သွားလို့မရဘူး နောက်တစ်ခုက ကို team တွေကိုအင်ဗိုက်လုပ်ပြီးသူ့ဟာသူစူးစမ်းရင်စူးစမ်းမစူးစမ်းလည်းမတတ်နိုင်ဘူးအဲ့လိုပုံစံနဲ့သွားလို့လို့လို့မရဘူး အဓိကဒီကိုအောင်မြင်သလိုသူတို့လည်းအောင်မြင်ပါစေကိုရောင်းရသလိုသူတို့လည်းရောင်းရပါစေကိုအောင်မြင်သလိုကို team တစ်ခုနဲ့အောင်မြင်သလိုကိုလူတွေလည်းဒီ business မှာအများကြီးအောင်မြင်မှုတွေရပါစေဆိုတဲ့ concept နဲ့သွားရတယ်ပေါ့နော်သွားရတာဖြစ်တဲ့အတွက်အမသဘောဆိုလို့ရှိရင်အကုန်လုံး financial advisor ကိုလည်းဖြည့်စေခြင်းနဲ့ financial advisor မှာလည်းခုနကဒီ shop ဈာတွေ MDR တွေသွားတာဒီမခက်ဘူး ကိုမှာ strong code တစ်ခုရှိတယ်ကိုဒီပုံမှန် design ပုံမှန်လုပ်သွားတယ်ဆိုလို့ရှိရင်တစ်ချိန်ကျရင်ဒီဟာဒီဖြစ်ကိုဖြစ်တယ်ဟိုလျောင်းလိုက်မလျောင်းလိုက်လှုပ်လိုက်မလှုပ်လိုက်တင်းတက်လိုက်မတက်လိုက်အဲ့လိုပုံစံမျိုးနဲ့သွားနေရင်တော့ဒီ MDR ဒီဆိုတာတော့ဒီအချလောင်းဆိုပြီးတော့ကြာလာမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ကြိုးစားအားထုတ်မှုလည်းလိုတယ်ဇွဲလုံးလားရှိဖို့လည်းလိုတယ်ယုံကြည်မှုရှိဖို့လည်းလိုတယ် passion ရှိဖို့လည်းလိုတယ်ကိုကိုယ်တိုင်းလည်းဒီ business မှာ positive mindset တွေအများကြီးရှိဖို့လိုတယ် customer service တွေလည်းအကောင်းဆုံးပေးတတ်ဖို့လိုတယ်အများကြီးပဲပေါ့နော်အချင်းချင်းအပြန်အလှန်တင်ယူသွားဖို့လိုတယ်အချင်းချင်းလက်တွဲခေါ်သွားဖို့လိုတယ်ဆိုတော့အများကြီးပဲ ဒါပေမဲ့ဒီဟာတွေကတော့အမကကအများကြီးပြောလိုက်လို့စိတ်ညစ်စရာလားထိတတ်ကြစရာလားမရှိဘူးအရှိအလူတွေအများကြီးအအောင်မြင်ဖြတ်ကျော်ပြီးသွားပြီဖြတ်ကျော်ပြီးသွားပြီဖြစ်တဲ့ကိုဒီ business ကိုယုံကြည်ကြည်သွားမယ်ပုံမှန်သွားမယ်အော်မိုရင်ထရိနီနေတက်တယ်တစ်ခေါက်တည်းနားမလဲပြဿနာမရှိနားမလဲပြန်တက်ဒီဘယ်သူမှဒီတစ်ခေါက်တည်းတက်ပြီးတော့ရအောင်ရအောင်လို့ဘယ်သူမှမပြောထားဘူးမရောက်တတ်သေးဘူးပြန်တက်ပြန်တက်ပြီး customer ရောင်းချင်ရှင်းချင်လိုနေသေးတဲ့ပြန်တက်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 တယ်တစ်ဖက်ကလည်းလက်တွေ့သုံးချတယ်ပြန်တက်တယ်တစ်ဖက်ကလည်းလက်တွေ့သုံးချတယ် အရှိမကြုံခဲ့တဲ့ senior agency leader တွေကိုအစင်းစီကိုအကူအညီတောင်းနေသူတို့ဘယ်လိုရောင်းခဲ့တယ်ဘယ်လိုဖြတ်ကျော်ခဲ့လဲသူတို့ရဲ့ knowledge တွေ sharing လုပ်ခိုင်းတယ်ပြီးလို့ရှိရင် company ကိုလည်းခဏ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 လာနေမယ်အောင်မြင်နေတဲ့လူတွေဘယ်လိုသွားနေလဲဘယ်လိုတင်းကိုဒီဆောက်နေလဲအောင်မြင်နေတဲ့လူတွေသူတို့ customer ဘယ်လိုရှင်းရင်းလုပ်ပြီးသွားနေလဲဘယ်လို presentation တွေလုပ်ပြီးတော့သွားနေလဲဒီ business ကြီး
ဆန် copy business ဖြစ်တဲ့အတွက်ကအမတို့တခြား business မှာဆိုလို့ရှိရင်အောင်မြင်နေပြီဆိုရင်ဥမာအမအောင်မြင်နေတယ်အမစက်တွေရောင်းပြီးချမ်းသာနေတယ်အမစက်တွေဘယ်ရောက်ယူလဲလို့မေးအမဖြေချင်မှဖြေမှာအမဝင်တန်းတွေဘယ်လို training ပေးလဲဘာစိတ်တွေသုံးလဲအမပြောချင်မှပြောမှာဒါမှဒီဟာကျတော့အဲ့လိုမဟုတ်ဘူးဒီဟာကျတော့ကိုလူကိုများများအောင်မြင်စေခြင်းလေးလေမချွေးမချန်အကုန်လုံးချပြအကုန်လုံးတဲခေါ်ကိုဘလို့ခက်ခဲခဲ့ရတယ်ဘလို့ကိုဘလို့ရုန်းကန်ခဲ့ရတယ်ဘလို့ကိုဘလို့အစမှပင်ပန်းခဲ့ရတယ်ဒီဟာတွေအကုန်လုံးလက်တွေ့ခေါ်လက်တွေ့ခေါ်ရင်းနဲ့ကိုအောင်မြင်သလိုသူတို့လည်းဖြစ်ဖြစ်အောင်မြင်မယ်အမတို့တခြား business ကဒီဆိုင်ဒီဆိုင်ရောင်းကောင်းလိုက်တာသူ့ရဲ့ strategy ကဘလို့လဲသူ့ရဲ့ technique ကဘလို့လဲသွားမေးကြည့်ဘူးသူမှမဖြစ်ဘူးဒီဟာမှာကျတော့ဖြစ်တယ်ဘာဖြစ်လို့ဖြစ်လဲကိုတယောက်တည်းအောင်မြင်အောင်သွားလို့မရဘူးကိုတယောက်တည်းအောင်မြင်ပြီးတော့ agency leader ဖြစ်သွားမယ်ကိုတယောက်တည်း MDR တွေဖြစ်သွားမယ်နဲ့သွားလို့မရဘူးကိုလူတွေအစင်စင်အောင်မြင်ဖို့အတွက်လက်တွဲခေါ်ပေးရတဲ့ business ဖြစ်တဲ့အတွက်ကတကယ်ကိုမြန်မာနိုင်ငံမှာအလားအလာလည်းရှိတယ်လူတွေအများကြီးကလည်းထားအောင်မှမသိသေးဘူးတရားဝင်လုပ်ရတယ် license နဲ့လုပ်ရတယ်စာမွေးတွေဖြည့်ရတယ်နောက်ပြီးအရှိမအောင်မြင်အောင်လုပ်ပြထားတဲ့ agency leader တွေလည်းအများကြီးရှိတယ်အရှိမဒီ sales နဲ့ရော team နဲ့ရော individual sales နဲ့လည်းဒီ MDRD တွေ shop star တွေ shop ဟိုပါဘောနော် shop star leader တွေ MDRD တွေအစင်းစင်ကိုသွားထားနေတဲ့ agency leader တွေရှိသလို team အကြီးကြီးတွေနဲ့ team တွေကို run ပြီးတော့လက်ရှိမှာလည်း agency leader တွေ team ထဲမှာကို team ထဲမှာ agency leader တွေအများကြီးနဲ့အောင်မြင်မြင် run နေတဲ့ agency leader တွေလည်းအများကြီးရှိတဲ့အတွက်ကကိုယ်ဒီလှုပ်ချင်စိတ်တစ်ခုပဲရှိဖို့လို့လေလှုပ်ချင်စိတ်တစ်ခုရှိတယ်စိတ်တက်မကြဘူးဘာကြောင့်လဲမှစိတ်တက်မကြဘူးဒီ business ကိုဝင်လာပြီးပြီဆိုရင်မရရအောင်လုပ်မယ်စ조사ပြီးလုပ်မယ်ကုမ္ပဏီကိုလည်းယုံကြည်တယ်ဒီ business ကိုယုံကြည်တယ်အသက်အမတ်ကယုံကြည်တယ် shop ကိုယုံကြည်တယ်ကိုယ့်ကိုလက်တွဲခေါ်ပေးထားတဲ့ agency leader တွေကိုယ့်ကိုအောင်မြင်စေခြင်းနဲ့လူတို့အောင်မြင်အောင်ငါတို့အောင်မြင်ခဲ့တယ်လို့ငါ့ကိုလည်းတို့ဒီကူညီပေးမှာပဲဆိုတော့ယုံကြည်မှုတစ်ခုပေါ့နော်အပြန်အလှန်ယုံကြည်မှုကိုစီအစင်းစင်